မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နေ့စဉ်နှုတ်ကပတ်တော်အစီအစဉ်မှာကြိုဆိုပါရရှင်ရှေးစွာဖျားသခင်ရဲ့ကျေးဇူးကိုချီးမွမ်းပါတယ်အတောင်တော်အောက်မှာဆိုတဲ့ခေါင်းစဉ်နဲ့နှုတ်ကပတ်တော်ကိုဆင်ခြင်သွားခြင်းပါတယ်ဘောဆာဟာလေကောင်းလေထဲမှာစပားရိတ်နေတဲ့သူတွေရဲ့ခေါင်းဆောင်နဲ့ရုတအကြောင်းကိုပြောဆိုမေးမြန်းပြည့်တဲ့အခါမှာရုတကိုတွေ့ဆုံမှာစကားပြောပါလေရုတကိုစကားပြောတဲ့အခါမှာတခြားလေမှာစပားချံကိုမကောက်ခင်းနဲ့ဒီလေမှာပဲကောက်ဖို့သူ့အမျိုးသမီးငယ်ကျွန်မတွေမှာမိဝဲဖို့စပားရိတ်တဲ့သူတွေမနှောက်ယှက်ဖို့မှားထားတဲ့အကြောင်းနဲ့ရေငတ်တဲ့အခါမှာအိုးထားတဲ့နေရာမှာတောက်ဖို့ပြောပါလေအဲ့ဒီအခါရုတကဘောဇာရှိမှပြက်ဝဲပရမသူဟာတပားအမျိုးသားဖြစ်နေရဲ့သားနဲ့ဘောဇာကဘာကြောင့်တိမတ်ပရမစိတ်တော်နဲ့တွေ့ရတာဖြစ်တယ်လဲလို့မေးလျှောက်ပါတယ်အဲ့ဒီအခါဘောဇာကရုတအနေနဲ့လင်းသေးတဲ့နောက်ယောက်ခမနောမိကိုပြုစုနေတဲ့အကြောင်းမွေးရက်ကိုစွန့်ပရမအရင်ကတခါမှမရောက်ဖူးသေးတဲ့နေရာကိုဖယားသခင်ကိုယုံကြည်ခြင်းနဲ့ရောက်လာတဲ့အကြောင်းကိုသူသိတဲ့အကြောင်းကိုပြန်ပြောပရမရုတအခန်းကြီးနဲ့အငယ်၁၀နှစ်မှာဘောဇာကရုတကိုဘာပြောလဲဆိုရင်တင့်အမှုဤအကျိုးကိုထာဝရဘုရားပေးတော်မူပါစေသောတင်သည်အတောင်တော်အောက်၌ခိုလုံခြင်းကချီးကပ်သောဣတိလအမျိုးဤဘုရားသခင်ထာဝရဘုရားသည်စုံလင်သောစုကိုချတော်မူပါစေသောလို့ကောင်းကြီးပေးစကားကိုဆိုပါတယ်ဘောဇာပြောခဲ့တဲ့အတိုင်းနဲ့မှန်ပါတယ်ရုတဟာဘုရားသခင်ကိုယုံကြည်ခြင်းနဲ့အတူယောက်ခမနောမိကိုပြုစုစောင့်ရှောက်ဖို့လိုက်လာတဲ့သူဖြစ်ပါတယ်။ဒါကိုကြည့်ရင်သူ့ရဲ့စိတ်တော်ဟာဘလောက်ပြုစင်တန့်ရှင်းနေလဲဆိုတာကိုခံမှန်းလို့ရပါတယ်။တကယ်ဆိုနောမိကသူ့နောက်ကိုမလိုက်လာဘဲနဲ့ပြန်ဖို့အခွင့်အရေးပေးတဲ့အခါသူ့အမျိုးရင်းတွေစီကိုပြန်သွားလို့ရပါတယ်။အဲ့ဒီအခွင့်အရေးကိုဖေဘရမနောမိနောက်ကိုယုံကြည်ခြင်းနဲ့လိုက်လာခြင်းဖြစ်ပါတယ်။ဆိုတော့ဘောဇာကသူ့ရဲ့ငယ်သားတွေကိုရုတကိုကာကွယ်စောင့်ရှောက်ဖို့နဲ့ရုတကိုသူ့ရဲ့အမျိုးသမီးငယ်တွေနဲ့အတူအလုပ်လုပ်ဖို့အခွင့်ပေးခဲ့ပါတယ်။နောက်ရုတကိုကောက်လိုင်းများချားမှာကောက်တင်းကောက်ခွင့်ပေးပြီးတော့မှသူ့အလုပ်သမားတွေကိုလည်းရိတ်ပြီးတဲ့စပားတချို့ကိုရုတမသိစေဘဲသူ့အတွက်တက်တက်ချထားပေးဖို့မှာထားပါတယ်။နားတဲ့အခါအစာစားတဲ့အခါမှလည်းပဲဘောဇာကသူ့စားတဲ့အစာကိုလည်းရုတကိုပေးကျွေးပါတယ်။သူ့ကိုကျွေးတဲ့အစာကရုတကအကုန်မစားဘဲနဲ့သူ့ရောက်ခမအတွက်လည်းချန်ထားပါသေးတယ်ဒီဖြစ်ရက်တွေဟာဘုရားခင်အတောင်တော်အောက်မှာခိုလုံဖို့ချင်းကပ်လာတဲ့ရုဒကိုဘောဇာအားဖြင့်ဘုရားသခင်ကသူ့ရဲ့ကြီးမားတဲ့ယေရှုခရစ်နာကိုပြလိုက်ခြင်းပဲဖြစ်ပါတယ်သခင်ယေရှုခရစ်တော်ဟာအပြစ်လောကကြီးကိုကိုယ်တိုင်ကြွလာပြီးတော့မှကျွန်တော်တို့ကိုကယ်တင်ဖို့နဲ့သူ့ရဲ့မိသားစုဝင်ဖြစ်စေဖို့အစေခံအဖြစ်ကြွလာခြင်းကိုဖိလိပ္ပိအခန်းကြီးနဲ့အငယ်၁၁ကနေ၁၁မှာကြည့်မယ်ဆိုရင်ကျွန်တော်တွေ့ရပါတယ်သူ့ရဲ့ကြွယ်ဝတဲ့ခရစ်နာနဲ့မေတ္တာကျွယ်ဝတဲ့ကျေးဇူးတော်ကျွယ်ဝတဲ့ဉာဏ်ပညာကျွယ်ဝတဲ့ဘုံတကူတော်မကုံနိုင်တဲ့ကျွယ်ဝမှုတွေကိုအမွေခံအနေနဲ့ခံစားခွင့်ပြုခဲ့တဲ့ဘုရားသခင်ဖြစ်ပါတယ်။ရုတနဲ့နောမိအတွက်ကောက်ရိုက်သိမ်းပွဲရဲ့အရှင်သခင်သေးကဂယုစိုက်နေတဲ့အတွက်သူတို့အတွက်စာဝတ်နေရေးကစိုးရင်စရာမလိုတော့ပါဘူး။ရုတအတွက်အတိတ်ကကြေကွင်းစရာတွေကိုစဉ်းစားမနေဘဲနဲ့ဘုရားသခင်ကိုယုံကြည်ခြင်းနဲ့ကိုလုံခဲ့တယ်။ဘောဇာအားဖြင့်လမ်းညွှန်မှုတွေရခဲ့တယ်ကြောက်ရွံ့စရာတွေကိုလည်းမိထားလိုက်ပြမဂရိတော်အပေါ်မှာပဲခိုလုံလိုက်ပါတယ်ကျွန်တော်တို့ယုံကြည်သူတွေလိုက်လျှောက်ဖို့ရုတဟာစံနမူနာပဲဖြစ်ပါတယ်အခုအချိန်ကျွန်တော်တို့ရဲ့မပြည့်စုံခြင်းအပေါ်အာယုံမဆိုင်ဘဲနဲ့ခဲရင်ချိန်မှာအခြေအနေတွေကိုအာယုံမဆိုင်ဘဲနဲ့ပြဿနာအခက်အခဲတွေကိုအာယုံမဆိုင်ဘဲနဲ့အားလုံးကိုတတ်နိုင်တဲ့ဘုရားသခင်အပေါ်မှာပဲအာယုံဆိုင်ဖို့အရေးကြီးလာပါတယ်ဟေဘရဲအခန်းကြီး၁၂အငယ်၁မှာဖော်ပြထားတဲ့အတိုင်းယုံကြည်ခြင်းကိုအစအဦးစီရင်ပြီးတော့မှစုံလင်စေတော်မူတဲ့သခင်ယေရှုခရစ်တော်ကိုစေစေထောက်ရှုအသက်ရှင်သွားဖို့ဖခင်သခင်အရောက်စတိုင်းအပေါ်မှာကောင်းချီးပေးပါစေ။အာမင်။ဤခွန်အားသင့်နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်တော်အစီအစဉ်ဖြစ်တော်ကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လိုးစွာအပ်ပါသည်။